Okay အဲ့တော့ block တွေရဲ့တနည်းအားဖြင့်ကျွန်တော်တို့ Basepoint တွေအကြောင်းဆက်လက်လေ့လာရအောင်နော်block တစ်ခုကိုကျွန်တော် Basepoint ပေါ့နော်ပြောင်းပေးကြည့်အောင်ကိုက Basepoint မပေးမိတာဖြစ်ဖြစ် Basepoint ပေးခဲ့တာဖြစ်ဖြစ်ပေါ့နော်အဲ့တော့ Basepoint ပေးတဲ့ object ကိုအရင်ပြောင်းရအောင်ကျွန်တော်ရဲ့ Basepoint ကအခုဒီမှာဘယ်လိုရှိနေလဲဆိုတော့ center မှာရှိနေပါတယ်။ဘာကြောင့်လဲကျွန်တော် Basepoint ကို center မှာ block ဖွဲ့တော့ထောက်ခဲ့လို့ပေါ့နော်။block ရဲ့ Basepoint ကိုဘယ်လိုကြည့်ရမလဲဆိုတော့လွယ်လွယ်လေးပါကျွန်တော် block object လေးဆက်လက်လေးမှတ်လိုက်ရုံပဲblock ရဲ့ပေါ်မှာ grid တုံးတုံးလေးပဲပေါ်ပါလိမ့်မယ်ကျွန်တော်တို့နော် grid တုံးလေးပေါ်တယ်အဲ့တော့အဲ့ဒီဟာလည်းတစ်ခုပြဿနာရှိတာကကျွန်တော်တို့ရဲ့ဒီ option ပေါ့နော် AutoCAD ရဲ့ option ထဲမှာ block တွေကို grid တုံးမဲ့ပေါ်လို့ကျွန်တော်လုပ်ထားလို့ရတယ်မဟုတ်လို့ရှိရင်block တွေကဒီ grid တွေကအကုန်လိုက်ပြနေမှာပေါ့နော်အဲ့ကောင်မလို့လုပ်လဲဆိုတော့ကျွန်တော်တို့ကဒီ selection ထဲမှာကျွန်တော်တို့ show grid ပေါ့နော် selection ထဲက grid ဆိုတဲ့တိုက်အောင်မှာ show grid ကိုတော့ဖွင့်ထားပါတယ် show grid within block အဲ့ဒီကောင်ကိုကျွန်တော်တို့အမှန်ကြီးပိတ်ထားမိရပေါ့နော်ဖြုတ်လိုက်မယ်ကျွန်တော်အခုပြန်ဖွင့်ကြည့်ရအောင်ဒါဆိုရင် block တွေက grid တုံးမကအများကြီးပေါ်နေတယ် block ရဲ့ base file မှာလည်း grid ပေါ်သလိုကျွန်တော်တို့ပုံမှန် block object တွေတနည်းအားဖြင့်ကျွန်တော်တို့ block ထဲမှာပါနေတဲ့ object တွေရဲ့ point တွေမှာလည်း grid တွေလိုက်ပြီးတော့ပေါ်နေပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီ block တွေက selection ထဲမှာ grid က show grid နော် within block အဲ့ဒီကောင်ကိုပိတ်ထားလိုက်ဒါပုံမှန် default option ကပိတ်ထားပါတယ်ဒါကြောင့်မို့ကျွန်တော်တို့ block object တွေကို select မှတ်တဲ့အခါမှာ grid တုံးပဲမြင်ရပါတယ်အဲ့ဒါပို့အဆင်ပြေတယ်အဲ့တော့အခုမြင်နေရတဲ့ grid ကဒါကျွန်တော်တို့ block ရဲ့ base point ဖြစ်ပါတယ်base point ဖြစ်ပါတယ်အဲ့တော့ base point ကိုကျွန်တော်ဘယ်လိုပြန်ပြီးတော့ချိန်မလဲဒါရင်ကြည့်အောင် block ထဲကို double click နဲ့ဝင်လိုက်ပါတယ် okay ကျွန်တော်ရဲ့ base point ကဒီမှာရှိတယ်ကျွန်တော် base point ပြောင်းချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ authoring palette ကိုသုံးပါတယ်နော် authoring palette နေရာမှာကျွန်တော်တို့ base point ဆိုပြီးတော့ shortcut တစ်ခုရှိပါတယ်နော်ဒီနေရာမှာကျွန်တော် palette ထဲမှာ base point တွေရှိပါတယ် base point ဒီမှာဒါ parameter ရဲ့ base point ကိုပြတာပါပဲနော်အဲ့တော့ parameter တွေကမှကျွန်တော်က base point ကိုယူလိုက်ပါတယ်ပြီးတော့ကျွန်တော်ရဲ့ base point ကိုကျွန်တော်ဒီ current point ပေါ့ lower current point ကိုကျွန်တော် check လုပ်ပေးလိုက်တယ် base point ထပ်ခွက်လိုက်တယ်ပေါ့နော် close save ကျွန်တော် select မှတ်တဲ့အခါမှာကျွန်တော်ရဲ့ base point ကအောက်ဘက်ကိုရွေ့သွားပါပြီဒါမျိုးလေးပေါ့နော် base point okay ညာဘက်ကိုကျွန်တော်တို့ base point ပြမလားပြန်ကြည့်ကြည့်အောင်နော်ကျွန်တော် base point ကအောက်ရောက်တာဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ဒီ copy ပြန်ပြီးတော့ပဲဖြစ်ဖြစ် insert ပြန်ခေါ်တဲ့အခါမှာကျွန်တော်တို့ base point ရှိတဲ့နေရာကနေပဲပြန်ပြီးတော့ပါလာပါတယ်သူက base point ကအောက်ရောက်သွားပြီအဲ့တော့ base point ကိုကျွန်တော်တို့ညာဘက်ကိုထားကြည့်အောင်ဒီညာဘက် current point ကိုထားကြည့်အောင်နော် double click နဲ့ခောက်ပါတယ် okay ခုနလိုပဲ base point ဒီ base point ကိုကျွန်တော်တို့ဖြတ်လိုက်လို့ရတယ်နော်ပြဿနာမရှိဘူး base point ဒီဘက်ကိုပြန်ပြောင်းမယ် close save slide မှာကြည့်ပါမယ်ကျွန်တော်ရဲ့ base point ကညာဘက်ချမ်းကိုရောက်သွားပါပြီသူကအဲ့တော့ base point ကညာဘက်မှာရှိတဲ့အတွက်ကြောင့်မို့ကျွန်တော် insert နဲ့ object ကိုပြန်ခေါ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ညာဘက်ကနေပြီးတော့ပြန်ပြီးတော့ပါလာမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ base point မပေးလိုက်တဲ့ object တွေပေါ့နော်ကျွန်တော် base point မပေးမိတဲ့ block တွေအဲ့တော့ကျွန်တော်အခုဒီနေရာမှာ rectangle တစ်ခုလေးကျွန်တော်တို့ဖွဲ့လိုက်မယ် base point မပြမိလိုက်ဘူးပေါ့ block object တစ်ခုကို base point မပြလဲ block object ကဖွဲ့သွားပေးတာပဲနော် base point မပြမိလိုက်ဘူးကျွန်တော်ဒီကောင် block ဖွဲ့ကြည့်အောင် p enter နာမည်တူလို့တော့မရပါဘူးကျွန်တော်သူ့ကိုဒီဆိုတော့ block number a လို့ပေးလိုက်ပါမယ် base point ကိုကျွန်တော်မပြမိလိုက်ဘူးပေါ့ကျော်သွားတယ်ပေါ့နော် object ကို select မှတ်ထားလိုက်တယ်ဟုတ်လား okay base point မပြလဲ block ကပေးဖွဲ့တာပဲနော်ဒါပေမဲ့ base point ကမပြခဲ့လို့ရှိရင်သူဘယ်နေရာ base point ယူလိုက်ဆိုကျွန်တော်တို့ drawing area တစ်ခုလုံးရဲ့ UCS ရှိတဲ့နေရာတနည်းအားဖြင့် coordinate x တန်ဖိုး0 y တန်ဖိုးရှိတဲ့နေရာကိုကျွန်တော်တို့ base point ဖြင့်အလိုလျောက်သူကကောက်လိုက်ပါတယ်ဆိုတော့ကျွန်တော်ရဲ့ base point ကဒီဘက်ကိုရောက်နေတယ်ပေါ့ဒီမှာ base point ကဒီကိုရောက်သွားပြီအဲ့တော့ RT block ကိုကျွန်တော်တို့ double click နဲ့ခောက်လိုက်ပါတယ် okay base point ကိုပြန်ပြပါမယ် base point ဆိုတာ parameter တွေက base point ကို check လုပ်တယ်ကိုပြချင်တဲ့ base point ကို check လုပ်ပေးလိုက်တယ်ပြီးရင် close save နော်အဲ့တော့ object ကဒီမှာမရှိတော့တနည်းအားဖြင့် base point ရှိတဲ့နေရာ object ကသွားပြီးတော့တွက်ကတ်သွားပြီ base point ရွှေ့လိုက်တာပေါ့နော် block မှာတော့ရွှေ့သွားတယ်အဲ့ဒီပြဿနာသတိထားရမယ် base point ကိုရွှေ့လိုက်ပြီဆိုရင် block object ကြီးပါ base point နေရာကိုသွားပြီးတော့ရွှေ့သွားတယ်ဒါပေမဲ့နောက်ထပ် insert နဲ့ပြန်ခေါ်တဲ့အခါမှာကျွန်တော်တို့ရဲ့ base point က block object ကအလဲကနေပဲပြန်ပြီးတော့ပါလာမှဖြစ်ပါတယ်ဒါက block နဲ့ပတ်သက်တဲ့ base point ပြောင်းတာပေါ့နော်အဲ့တော့ block object တွေကိုကျွန်တော်တို့ base point ကတော့ဒါဖွဲ့ရကျွန်တော်မေ့လို့မရပါဘူးเนาะမေ့လို့မရဘူးဆိုတော့ block object တွေကို base point မေ့လို့ရှိရင်အခုလိုမျိုးပြန်ရွှေ့တဲ့အခါမှာရွှေ့လို့ကတော့ရတယ်ဒါပေမဲ့ထည့်ပြီးသား block တွေဆိုလို့ရှိရင်တော့ base point ရွှေ့တာဖြစ်တဲ့ကြောင့်မလို့ block ကပါနေရာရွှေ့သွားပါတယ်နေရာရွှေ့ပြီးတော့
ပြောင်းလဲသွားတယ်နေရာရွေ့သွားတယ် base point နေရာကိုလိုက်ပြီးတော့ block ကရွေ့သွားတယ်block အသစ်ပြန်ဖွဲ့မှဆိုရင်ပြဿနာမရှိအသစ်ပြန်ကိုသုံးလို့ရှိရင်ကျွန်တော်တို့ကအဆင်ပြေနိုင်တယ်ဖွဲ့ပြီးသား block တွေကို base point ပြောင်းလဲမှဆိုလို့ရှိရင်တော့ object တွေကနေရာရွေ့သွားတာမျိုးရှိပါတယ်ဒါလေးတော့ကျွန်တော်ဆက်သိထားရပါမယ်နော်ကောင်းတာကတော့ block ဖွဲ့တဲ့အခါမှာ base point ပြတာအကောင်းဆုံးပါပဲကျွန်တော်တို့နော်နောက်တစ်ချက် block object တွေကိုကျွန်တော်တို့permanent ဖြတ်ချင်တယ်ပေါ့အခုကျွန်တော် object ထဲမှာကျွန်တော်ရဲ့ drawing ထဲမှာ block တော့မရှိတော့ဘူးလုပ်ပေမဲ့ insert နဲ့ပြန်ခေါ်လိုက်မယ်ဆိုလို့ရှိရင် block တွေကတော့ဒီနေရာမှာကျန်နေတော့မယ်ဟုတ်ရှိနေတော့မယ်ဒီ drawing ထဲမှာ block တွေရှိနေတော့မယ်ပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ block နံပါတ် A ပြန်ပေးလို့မရတာတို့ B ပေးလို့မရတာတို့ရှိတတ်ပါတယ် block ကငါကိုဒီထဲမှာရှိနေတော့ဖြစ်တဲ့အကြောင်းမလို့နံပါတ်2သွားပြီးတော့ပေးလို့မရဘူးကိုကသုံးလဲမသုံးတော့ဘူးဒီ block ကိုဖြတ်လိုက်ပြီဆိုလို့ရှိရင်เนาะဒီ drawing တွေကနေပြီးတော့လုံးဝ permanent ဖြတ်လို့ရပါတယ်တနည်းအားဖြင့် insert list ထဲမှာမရှိတော့အောင်ကျွန်တော်တို့ပြန်ပြီးတော့ဖြတ်လို့ရပါတယ်အဲ့လိုမျိုးဖြတ်တာကိုကျွန်တော်တို့ pass လို့ခေါ်ပါတယ်နော် PURGE shortcut အပြင်ဆိုလို့ရှိရင်ကျွန်တော်တို့ PU နဲ့သုံးလို့ရပါတယ် PU pass ပေါ့နော်အဲ့တော့ PU ရဲ့အဓိပ္ပာယ်ကမသုံးမဲနဲ့ပိုနေတဲ့ object တွေကိုဖြတ်တာပါနော် block object မှာမဟုတ်ဘူး drawing ထဲမှာမသုံးမဲနဲ့ပိုနေတဲ့ object တွေကို permanently ဖြတ်လို့ရပါတယ်တခုသတိထားမှာ PU ကိုကျွန်တော်တို့ကအသုံးပြုမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဖြတ်ချင်တဲ့ block တွေက drawing ထဲမှာမရှိမှရမယ်ဟုတ်လားဥပမာ A ကျွန်တော်ဖြတ်ချင်တယ် A block ကဒီ drawing ထဲမှာမရှိမှခေါ်ပြီးတော့မသုံးထားမှာပေါ့ B ဒီ drawing ထဲမှာမရှိမှ C ဒီ drawing ထဲမှာအဲ့ဒီ block object ကိုကျွန်တော်ဒီထဲမှာမရှိမှရပါမယ်ဟုတ်လားအဲ့တော့ကိုကဖြတ်ချင်တဲ့ block ကိုသွားလိုက်တယ် patch ကိုသွားပါတယ်ဒီ block ခေါင်းစဉ်ရဲ့ဘေးနားလေးအပေါင်းလေးကိုနှိပ်မယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့မသုံးတဲ့ block လေးရှိပါတယ်ကိုဖြတ်ချင်တဲ့ block လေးတွေကိုဆက်လက်လေးပေးပြီးတော့ဖြတ်ရုံပါပဲ right click တော့ patch ပေါ့နော် patch this item အမျိုးလေးပေါ့ကိုဖြတ်ချင်တဲ့ block တွေကို patch နဲ့ဖြတ်လို့ရပါတယ်အဲ့ဒါမျိုးလေးပေါ့နော် A block ဖြတ်မလား A ပေါ့ B block ဖြတ်မလား B ပေါ့အမျိုးလေးဒါဆိုရင်ကျွန်တော်တို့ရဲ့ဒီ block တကယ်ဒီမှာအပေါင်းလက္ခဏာလည်းမရှိတော့ဘူး block object လည်းမရှိတော့ပါဘူးเนาะအဲ့တော့ကျွန်တော်ဒီမှာ insert I နဲ့ပြန်ခေါ်ကြည့်အောင် insert စီထဲမှာဘယ် block မှမရှိတော့ပြန်ခေါ်လို့မရတော့ဘူး A block လည်းမရှိတော့ဘူး B block တွေလည်းမရှိတော့ဘူးသူကအဲ့ဒီကောင်ကျွန်တော်သတိထားရမှာ pass ကိုသုံးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ drawing ထဲမှာ block object မရှိမှရမှာဆိုရှိတယ်ဆိုလို့ရှိရင်ဒီ block ကသုံးတယ်ဆိုပြီးတော့ကျွန်တော်ခုနကလို pass လုပ်လို့မရပါဘူးနော်ဒါဆိုလို့ရှိရင် block object တွေကို pass လုပ်လို့ရအောင်လို့အရင်ဦးဆုံးမသုံးတဲ့ block တွေကို delete နဲ့အရင်ဖြတ်ထားပေးပါရမယ်နော်ဒါဆိုရင်ကျွန်တော်တို့ဒီ block နဲ့ပတ်သက်တဲ့ base point နဲ့ pass အကြောင်းကိုနားလည်မယ်လို့ထင်ပါတယ်အဲ့တော့နောက် video တွေမှာကျွန်တော်တို့ advanced block တွေဖြစ်တဲ့ dynamic block တွေနဲ့ attribute block တွေကိုကျွန်တော်ဆက်လက်ပြီးတော့ရှင်းပြပေးပါမယ်